အားလုံးပဲမင်္ဂလာပါမြန်မာနေဝဲချန်နယ်ရဲ့ပရိသတ်တွေကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်ဘီယာဇလောင်းတွေကိုနေ့စဉ်တစ်ဆက်ပေးနေရဖြစ်လို့ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးဆရာဇေယနာရမညာရေးသားထားတဲ့အောင်မြတ်တာနဲ့မြင်းပြူကားတဲ့ရင်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်တပောင်းလာပြင်းနေဖြစ်တဲ့အတွက်တိမ်သာကင်းစင်ပြီးကျဉ်လင်းတောက်ပနေတဲ့တော်ရလာမင်းကြီးရဲ့အလင်းတက်တွေဟာဇလုံမျိုးဝကိုရိုးဖိတ်ကျဆင်းနေပါတယ်။အေးများတဲ့လာရောင်အောင်မှာတော့ဇလုံမျိုးသူမျိုးသားတွေဟာဝေကောင်းဆက်လာတဲ့ဝစ်စင်ပြီးမျိုးစင်ပြီးဘက်ကိုပျော်ရွှင်စွာသွားလာနေကြပါတယ်။တချို့ယောက်ျားလေးတွေကတော့လမ်းမှာတွေ့တဲ့မမပြုတ်လေးတွေကိုရေကြီးတဲ့အမူအရာနဲ့စားနောက်ချရေမောချနဲ့သွားလာနေကြသလိုတချို့ကျတော့လေကျင်သူရဲ့လက်ကိုဆွဲကင်ကတယောက်တကွာထင်ပြီးသွားလာနေကြပါတယ်။ညမကြမီမျိုးဦးစီတီရှင်ပြေတဝိုင်းမှာတော့ဖះလောက်ဘူးတဲ့သူတွေနဲ့ပြည့်နေတော့ခဲ့တယ်။တချို့တွေကအိမ်ကယူလာတဲ့စီမီးတွေပန်းတွေကိုတင်းတင်းလျောက်ပတ်တဲ့နေရာမှာပူဇော်နေကြတယ်။ဒီလိုနဲ့ည၈နာရီထိုးတဲ့ခါမှာတော့ရင်းမြင်းတော်ပေါ်မှာရှိတဲ့ဓမ္မယုံကလည်းအချက်ပေးခေါင်းလောင်းတဲ့တစ်ခုထွက်ပေါ်လာခဲ့တယ်။မျိုးသူမျိုးသားတွေလည်းခေါင်းလောင်းတဲ့ကြတာနဲ့ရောက်တဲ့နေရာကနေဓမ္မယုံရှိရာဘက်ကိုစုပြုံတူဝင်လာခဲ့ကြတယ်။ဓမ္မယုံထဲမှာတော့ဆန်အိတ်ပေါင်းများစွာကိုကြာကြာနာနာစီထားပြီးဆန်အိတ်တွေရဲ့အရှိမှာတော့ခေါဝဝမျက်နှာချိုချိုနဲ့မိမကြီးတယောက်ကထန်းနဲ့ရက်တောင်လေးကိုတဖြတ်ဖြတ်ခတ်ပြီးစူယုံတန်းစီနေကြတဲ့လူအုပ်ကြီးကိုကြည့်နေခဲ့တယ်။လူဆောင်လို့ပြီဆိုတာနဲ့မျိုးဦးစီတီခောပကဥက္ကဋ္ဌကြီးကတန်ကြီးတက်နေတဲ့မိုက်ကိုကန်လိုက်ပြီးဇလုံးမျိုးသူမျိုးသားအပေါင်းတို့ဒီနေ့ကကျောက်တို့ဗုဒ္ဓဘာသာတို့ရဲ့အထွတ်မြတ်တရှိရာတပေါင်းလာပြည့်နေပဲဖြစ်ပါတယ်။အခုလိုမင်္ဂလာကျက်တည်ရှိတဲ့နေတုနေ့မြတ်မှာဟောဒီမှာထိုင်နေတဲ့တထင်းမကြီးမဆိုင်ခင်ကမျိုးသူမျိုးသားတွေရောတအိမ်တောင်ဆက်တအိမ်တောင်ပေးလို့သွားမှာဖြစ်ပါတယ်။အိမ်တော်ဆုစီးရင်တွေကိုလည်းကျောက်တို့ရရှိထားပြီဖြစ်လို့အားလုံးမတိုးကြပါနဲ့။ကျောက်တို့နာမည်ခေါ်တဲ့လူကအရှိထွက်လာခဲ့ပါလို့ပြောလိုက်တော့ခုနကစုပြုံတိုးဝင်နေကြတဲ့မြို့သူမြို့သားတွေစီကနေဟေးဆိုတဲ့အတန်ထွက်ပေါ်လာခဲ့တယ်။ဥက္ကဋ္ဌကြီးကလည်းလက်ထဲမှာခြင်ထားတဲ့အိမ်တော်စုစီးနေမှာပါတဲ့နံပါတ်တွေကိုအော်ခေါ်ပြီးစံအိတ်တွေဝင်ကပေးခဲ့တယ်။မြို့သူမြို့သားတွေကလည်းအမြဲတမ်းလိုလိုအလုပ်အတန်းတွေလုပ်ပြီးတက်တဲ့တထဲမှာကြီးဒေါ်စင်ခင်ရဲ့နံပါတ်ကိုခေါ်ပြီးစုတောင်းမြတ်တာတွေပို့ပေးခဲ့ကြပါတယ်။ဒေါ်စင်ခင်ဆိုတာကဇလုံမျိုးရဲ့အချမ်းသာဆုံးတထဲတူဖြစ်တဲ့ပြင်အလူတန်းရရုံးမှုကလည်းသူများနဲ့မတူဘူး။စားစရာမရှိဒေါ်စင်ခင်ရဲ့အိမ်ကိုသွားဆိုပြီးပြောလောက်တဲ့အထီကိုပေးလို့ခဲ့တယ်။ဒါကြောင့်လည်းမြို့သူမြို့သားတွေကဒေါ်စင်ခင်ကိုအတော်ချစ်ခင်ကြသလိုလင်းလင်းလေးစားခဲ့ကြတယ်။အခုလည်းအယုတ်နဲ့အမျက်မြွေစံအိတ်တွေပေးလို့ပြီးတဲ့အချိန်ရောက်တော့ခေါင်းနဲ့ရစ်ခနဲ့ဖြစ်လာပြီးမတည့်ရဲ့နေရာကနေလဲကျသွားခဲ့ပါတော့တယ်။ကန်တီးယားကစမ်းကျင်တယ်လို့ပဲပြောရမလား။တင်မင်းကအကောင့်ကျတယ်လို့ပဲပြောရမလား။မူဘီလဲကြရာကနဲ့လုံးဝသတိပြန်မလည်လာတော့ပဲညာ12နာရီတိတိမှာတော့ဘဝတစ်ပါးကိုကူးပြောင်းသွားခဲ့ပါတယ်သားသမီးစီမျိုးတွေကတော့ရွှေထောင်ချီးပြိုကျသလိုစိတ်မကောင်းကြီးစွာဖြစ်ခဲ့ကြပြီမျိုးသူမျိုးသားအပေါင်းကလည်းစုတ်တက်တက်နဲ့ဂရုဏာတက်ခဲ့ကြပါတယ်ဒီလိုနဲ့ဒေါ်စင်ခင်အတုပမြေချတော့လိုက်ပူကြတဲ့လူအုပ်ကြီးကဆယ်စုနှစ်အထွေအခမ်းအနားဆုံးနိုင်ရည်တစ်ခုဖြစ်လာခဲ့တယ်ရက်လက်ပြီးတဲ့အချိန်မှာတော့ကျင့်ခဲ့တဲ့လုပ်ငန်းတွေကိုတာသမီးတွေကဆက်လက်ဦးစီးလုပ်ကင်ခဲ့ကြတယ်။ဒေါ်စင်ခင်ကိုယ်တိုင်ဦးစီးခဲ့တဲ့စင်ခင်ဆက်လက်ခုံလုပ်ငန်းကိုတော့အငယ်ဆုံးသမီးဖြစ်သူဟာတာဝန်ယူလုပ်ကင်ခဲ့တယ်။စင်ခင်ဆက်လက်ခုံဆိုတာကဇလုံးမျိုးမှာအကြီးဆုံးဆက်လက်ခုံဖြစ်တယ်လို့အလုတ်သမားအများဆုံးဆက်လက်ခုံလည်းဖြစ်ခဲ့တယ်။တချို့အလုတ်သမားတွေဆိုရင်နေချင်းပြန်လို့များတဲ့အတွက်ဆက်လက်ခုံအနောက်မှာစောက်ပြီးထားတဲ့တန်လျားလေးမှာစုဝီနေထိုင်ကြရတယ်။ဒီလိုနဲ့ရက်လည်ပြီးလို့ဆယ်ရက်လောက်ကြာမှာတော့တန်းလျောက်မှနေတဲ့မိငယ်ဆိုတဲ့မင်းလေးတယောက်ဟာညဘက်အိမ်သာသွားရင်မိလဲလို့မနေ့နာနဲ့ယူခဲ့ရတယ်။မိငယ်သတိပြန်ရလာတော့အတူနေတငယ်ချင်းတွေကကောင်မနေဘလို့ဖြစ်တာလဲ။ငါတို့ကနေသွားတာကြာလာကြီးရဲ့ဆိုပြီးလာကြည့်တော့နေကအိမ်သာရှိမှမိနေရမင်းရတာပဲဟဲ့။မိငယ်ဟာတငယ်ချင်းမင်းကလေးတွေရဲ့စကားကြောင့်ခဏစဉ်းစားလိုက်ပြီ။အေးဟာညာအလောက်ကကျွေးတဲ့ပဲဟင်းနဲ့ငပိတောင်စားပြီးဘိုင်းနာလာလို့အိမ်သာသွားတာငါလည်းပဲဟင်းတကူနဲ့ဈေးချနေတဲ့ချိန်
အိမ်သားတကားကိုလက်သေးနဲ့လကောက်တဲ့အတန်တစ်ခုကိုကြားလိုက်ရတယ်။ငါလည်းစိတ်ထင်တာဖြစ်မှာပါဆိုပြီးနေနေတော့နောက်တဲ့တစ်ခေါက်ထက်ကြားလိုက်ရတယ်။အဲ့ဒါနဲ့ကိစ္စကိုအမြတ်အဆုံးသတ်ပြီးအိမ်သားတကားကိုဖွင့်လိုက်တဲ့ချိန်အမလေးလေးလေးစပိန်ဖားလာချပြီးအိမ်သားကိုကြုံပေးပေးရင့်နေတဲ့မိန်းမတစ်ယောက်ကိုမြင်လိုက်ရတာ။ငါလည်းရုတ်တရက်မြင်လိုက်ရတော့လက်ဖြတ်ပြီးတရစ်လက်သွားတာဖြစ်မယ်။အမလေးတော့အခုပြုံးနေရင်တော့စက်သိန်းတွေထလာပြီ။မင်းငယ်ဟာပြောပြတာနဲ့အဲ့ရောက်ဘက်ကိုသွားပြီးဆောင်းကိုခေါင်းမိချောင်းကအိတ်နေလိုက်တယ်။နောက်တနေ့မနက်ကိုရောက်တော့မင်းငယ်ညကတည့်ရဲ့အချောက်ခံရတယ်ဆိုတဲ့တဲ့ကဆက်လက်ခုံတစ်ခုလုံးပြန့်နှံ့သွားခဲ့တယ်။တချို့တွေကတော့ယုံကြည်ကြတယ်လို့တချို့တွေကလည်းမယုံကြည်ကြအောင်။အဲ့ဒီထဲမှာမှစနေမှဆိုတဲ့မင်းငယ်ကအမြဲတမ်းလိုလိုတန်ခါတော်တွေပြိတ်ပြီးတရားနာနေတဲ့ငါတို့ရဲ့ဆက်လက်ခုံမှာတည့်ရဲ့ရှိပါမလားဟဲ့။မင်းငယ်ကိုတရားရောက်ကစတော့ပြီးချောင်းလန့်လိုက်တဲ့ချိန်ကိုဟာတရလေတော့သူပဲအမှုပတ်မှာဆိုပြီးမပြောတာဖြစ်မှာပါဆိုပြီးပြောလိုက်တော့မှကျန်တဲ့လူတွေအားလုံးအကြောက်တရားတွေပြပြသွားခဲ့တယ်။ဒီလိုနဲ့ညတစ်ကောင်ချိန်ကိုရောက်တော့စနေမတယောက်ဗတ်ထီးကနေရှိပြီးနားလာခဲ့တယ်။အဲ့ဒါနဲ့မထူးပါဘူးဆိုပြီးရေနံစီမင်းအိမ်ကိုအလင်းမြက်လိုက်ကအိမ်သာရှိတဲ့ဘက်ကိုတယောက်တည်းထွက်လာခဲ့တယ်။အိမ်သာကတန်လျာနဲ့ပေတရာလောက်ဝေးတဲ့အတွက်ညဘက်လက်နဲ့မင်းအိမ်ကိုကိုင်းဘဲဘက်လက်နဲ့ဘိုက်ကိုပုတ်ပြီးလမ်းလျှောက်လာတဲ့ချိန်အနောက်ကနေလိုက်လာတဲ့ခြေတံကိုကြားလိုက်ရတယ်။ခြေတံကအနောက်ကနေထိထိရှာရှာကြီးထွက်လာတာမို့တော်ရုံမကြောက်တတ်တဲ့စနေမှာချက်သိမ်းမွေးညင်းနေထလာပြီးခေါင်းတစ်ခုလုံးကြီးသွားခဲ့တယ်။အဲ့ဒီချိန်ဗိုက်ထီးကလည်းရစ်ပြီးနားလာတာမို့အနောက်ကိုလှည့်မကြည့်ရပဲအိမ်သာရှိတဲ့ဘက်ကိုခက်သက်သုံးလျှောက်လာခဲ့တယ်။အိမ်သာရှိ ው ရောက်တော့အေးဆက်ဆက်အရာတကွာစနေမရဲ့အင်းကြီးစားကိုလာထိပ်ပြီးအရှိ ው ဆက်သွားလို့မရအောင်ဖြစ်နေခဲ့တယ်။ဒီတချိန်မှာတော့ကြောက်စိတ်ကငဲတဲ့ထိတက်ဆောင်ပြီးမြေပြားတွေပါရိုက်လာခဲ့တယ်။စနေမှလည်းဆက်သွားလို့များတဲ့အချိန်လေးဆိုတော့ကိုယ်စိတ်ကိုအားတိတ်ပြီးအနောက်ကိုလှည့်ကြည့်လိုက်တဲ့ချိန်မှာအိမ်သာအရှိမပေါက်နေတဲ့ဇီးခိုင်းကအိမ်ကြီးစကိုလာချိတ်ပြီးဆွဲထားသလိုဖြစ်နေတာမြင်လိုက်ရတယ်။အဲဒီတော့မှတပြင်းချနိုင်ပြီးအိမ်သာတွေကိုဝင်လာခဲ့တယ်။တခါမှညာဘက်တွေအိမ်သာမတက်ဘူးတဲ့စနေမှတယောက်ဒီလိုအဖြစ်ပြက်တွေကြားပြီးခါမှအိမ်သာတက်ချင်လာရတဲ့အကြောင်းကိုပြတ်တွေ့ပြီးတနုံလုံးနဲ့ဖြစ်နေတော့အိမ်သာအရှိရနဲ့လမ်းလျှောက်ပြီးဖြတ်သွားတဲ့ခြေတံတစ်ခုပါကြားရရတယ်။ဟေးဘယ်သူလဲအိမ်သာထဲမှာလူရှိရင်နော်အေးတီလားစမ်းဝင်လားဘင်းတော့လုံးငါ့ကိုမချောက်ကြနဲ့စနေမကသူ့ကိုစနေကြတငယ်ချင်းတွေထင်ပြီးအော်ပြောလိုက်တဲ့ချိန်ခြေတံကရက်သွားခဲ့တယ်ခဏနေတော့အိမ်သာထင်းကိုလန်းနဲ့လာပုတ်တဲ့တံကိုကြားလိုက်ရတယ်ပထမအချိန်လာပုတ်တော့စနေမကသူ့ကိုစနေတဲ့ထင်ပြီးလှမ်းဆဲလိုက်သေးတယ်ဒူရီဟာချိန်ကိုရောက်တော့ပုတ်တဲ့အတံကကျယ်လာခဲ့ပြီးဒီတစ်ခါအနေထန်ကြီးနဲ့ကြောက်စိတ်တွေဒီကိုယ်လုံးကိုစီစဉ်သွားပြီးချက်ပြားလက်ပြားတွေကအစာတုံလာခဲ့တယ်စနေမလည်းကိစ္စပြေးရနဲ့အိမ်သားတကားကိုဖွင့်မလို့လို့မိငယ်ပြောတဲ့စကားကနားထဲကိုဝင်လာခဲ့တယ်မဖြစ်ဘူးမဖြစ်ဘူးငါအိမ်သားတကားဖွင့်လာလို့ဇမီးကြီးဖားရချပြီးရင့်နေရမည်ငါတည်သွားလိမ့်မယ်ငါဘယ်လိုလုပ်ရမလဲမဖွင့်လို့ရလည်းမရဘူးငါတော့စိတ်တွေအတော်ဆင်းလာပြီစနေမှတယောက်တည်းရေရွတ်လိုက်တဲ့ချိန်ချက်ကက်ကက်ရည်တန်ကြီးတခုကအိမ်သားအနီးတစ်ဝက်ကနေထွက်လာခဲ့တယ်ဟာဒုက္ခပဲဒီတိုင်မိုးလေးနဲ့ထိနေဖို့ကလည်းမဖြစ်နိုင်ဘူးမထူပါဘူးလေဖြစ်ချင်ရဖြစ်ဆိုပြီးတံပုတ်တွေကာရာကိုရုပ်ပြီးတကားကိုဖွင့်လိုက်တဲ့ချိန်အိမ်သားအပြေကနေဖြတ်ပြေးသွားတဲ့ခွေးတကောင်ကိုမြင်လိုက်ရတယ်။ဟွန်းလက်ဆက်တတ်တော့ညူနှုတ်ကိုဒီကငါသေးထင်နေတာဒီလိုနဲ့စနေမှကျင်းထက်သွားတဲ့ဟာနဲ့အိမ်သားလေးကနေထွက်လာပြီးတံပြားကိုပြန်မလို့စနေမှဆိုတဲ့အတန်ကကြောနောက်ဘက်ကနေထွက်ပေါ်လာခဲ့တယ်စနေမလည်းသူ့နာမည်ခေါ်တဲ့အတန်ကြာရုတ်တရက်အနက်ကိုလှည့်ကြည့်လိုက်တဲ့ချိန်ဒီကိုယ်လုံးပုတ်ပွားပြီးအရေးတွေတတောက်တောက်ကျနေတဲ့မိမကြီးတယောက်ကိုတွေ့လိုက်ရတယ်ဒီတစ်ခါမှာတော့စနေမတယောက်လက်ထဲမှာကင်ထားတဲ့မင်းအိမ်ကိုလှုပ်ချပြီးငဲသာပါအောင်အော်ပြေးပါလေရောစနေမရဲ့အော်တာကြောင့်တန်လျာထဲမှာအိတ်နေတဲ့လူတွေထွက်လာပြီးကြည့်လိုက်တော့မျက်ဖြုတ်လန်းပြီးအမောဖောက်နေတဲ့စနေမကိုတွေ့လိုက်ရတယ်ဒီလိုနဲ့တက်သည့်နားလဲတဲ့အသက်ကြီးကြီးမိမတွေကသတိရအောင်ပြုစုပြီးတဲ့ချိန်ဒီကောလုံးပုတ်ချက်လာပြီးကြောက်ပြားပြားပါလေရောအလုံးသမားတွေကတော့အချင်းတွေကိုကြည့်ပြီးသ
ပါရှင်ကိုပြောဖို့လိုထားတယ်ဆိုပေမဲ့မင်းငယ်နဲ့စနေမနှစ်ယောက်ကြုံပြီးတဲ့နောက်ဘာတမ်းမှမကြားရတော့ပဲညင်သွားခဲ့တယ်။တပတ်လောက်ကြာတော့၆လနဲ့ကိစ္စကထပ်ပြီးပေါ်လာခဲ့တယ်။လူချိတ်တိတ်နေတဲ့ချိန်တန်လျာအပြင်ဘက်ကနေလက်နဲ့လာပေါ်လိုက်အပုတ်နဲ့ပေးလိုက်ချင်းအောင်ချင်းအင်းမှလာရက်လိုက်နဲ့ဖြစ်လာတော့အလုံးသမားတွေမနေရတော့ပဲဆလစ်ခုံကိုဦးစီးလောက်ကနေတဲ့အမရွှေခင်ကိုအချိုးချောင်းပြပြတယ်။ဒါပေမဲ့အမရွှေခင်ကဟဲ့နင်တို့စိတ်ထင်တာဖြစ်မှာပါဒီလိုအဖြစ်မျိုးဘယ်တော့မှကြုံဘူးလို့လဲငါကဒီစိတ်လက်ခုံမှာကြီးလာတာပါဟဲ့နင်တို့ပြောတဲ့စကားတွေကစုံသွားတဲ့ငါ့အမေကိုစော်ကားသလိုဖြစ်နေတယ်နောက်တစ်ခါထပ်ပြောရင်နင်တို့အထုပ်ပြင်ပြီးပြန်မို့ပြန်ထားဆိုပြီးပြောလာခဲ့တယ်အလုသမားတွေကလည်းဒီအလုတစ်ခုနဲ့အသက်မွေးနေရတာဖြစ်လို့ထွက်ဖို့မဖြစ်နိုင်တဲ့အတွက်စကားပြောဆင်နေကြဖို့တယောက်နဲ့တယောက်မှပဲစနေထိုင်ခဲ့ကြတယ်ချောင်းလမိုးကလည်းတရက်ထက်တရက်ပူပူဆိုးလာသလိုပူပြီးလဲကျန်းတမ်းလာခဲ့တယ်။တခါတလေတန်လျာအရှိတ်ဘက်မှာရှောက်သွားနေတဲ့မိမကြီးတယောက်ကိုမြင်ရပြီ။တခါတလေကြတော့လေဆီလစ်ခုံအရှိတ်အုပ်ခုံမှာငေါတုတ်ထန်နေတက်တဲ့မိမတယောက်ကိုမြင်တွေ့ခဲ့ကြတယ်။ဇလုံးမြို့မှာရှိကြတဲ့သူတွေကတော့တထိမကြီးကမကြွမလွတ်ပဲသူလောက်ကန်ခဲ့တဲ့ဆီလစ်ခုံကိုဆွဲနေတယ်ဆိုပြီးပြောကြပါမယ်။သားသမီးတွေကတော့ကောင်းမှုကုသိုလ်တွေအများကြီးလုပ်ခဲ့တဲ့သူတို့မိခင်ကဒီလိုပွားမျိုးဘယ်တော့မှရောက်မှာမဟုတ်ဘူးဆိုပြီးပြောရကနေအလုတ်သမားတွေနဲ့စကားအခြေတင်ဖြစ်တဲ့အထိကိုပြေးထန်လာခဲ့တယ်။တချို့အလုတ်သမားတွေကတော့ချောင်းလမ်းမို့ကိုသိမခံနိုင်တော့တဲ့အတွက်အလုတ်ကနေအပိတံထွက်သွားခဲ့ကြတယ်။ဒီလိုနဲ့နှစ်လလောက်ကြာတော့နေရလာလောက်ကြတဲ့အလုတ်သမားတွေထဲမှာခင်ဖြူးဆိုတဲ့ကလေးမလေးတစ်ယောက်ပဲကျန်ခဲ့တယ်။ကျန်တဲ့အလုတ်သမားတွေကမြို့ပေါ်ကဖြစ်တဲ့အတွက်အလုတ်ပိတ်ချင်ဆိုရင်မိမိတို့နေတဲ့အိမ်အသီးသီးကိုပြန်သွားကြတယ်။ဒါကြောင့်မို့လို့လေညဘက်ရောက်ပြီဆိုရင်တန်လျားထဲမှာခင်ဖြူတယောက်ပဲကျန်ရင်ခဲ့တယ်။ခုံပါရှင်ကတော့ခင်ဖြူအလုတ်ထွက်လေမျိုးထဲမှာအလုတ်လုတ်ခြင်းတဲ့လူတွေရှိနေတာပဲဆိုတဲ့သဘောနဲ့နေထိုင်လို့အဆင်ပြေမပြေဆိုတာကိုတခုံးမှမင်းပေါ်မြတ်ခဲ့ဦး။ခင်ဖြူကလည်းသူအလုတ်ထွက်ရင်နေထိုင်မကောင်းတဲ့မိဘတွေစေဖို့မရှိတော့မှစိုးရင်ပြီးကြောက်တဲ့စိတ်ကိုအားတင်းပြီးတော့တန်လျားထဲမှာတယောက်တည်းအန်ကျစ်ကနေထိုင်ခဲ့တယ်။ညဘက်တွေဆိုရင်တန်လျာအပြင်ဘက်ကနေတိဟိဟိနဲ့ငိုနေတဲ့တံကိုနေတိုင်းလိုလိုကြားခဲ့ရတယ်။တခါတလေအပြင်ကိုထွက်လာဖို့ခေါ်နေတဲ့အတန်းတွေကိုလည်းကြားခဲ့ရတယ်။ခင်ဗျူဟာညာတိုင်းညာတိုင်းချောင်းလဲမှုတွေကိုကြုံနေရတော့မိုးချုံမှာကိုလာကြောက်ရတဲ့အထိဖြစ်လာခဲ့တယ်။ဒီနေ့မှာတော့ခင်ဗျူအိပ်ပျော်နေတော့ယောဂီဝစ်ဆောင်ကိုကြာနာစွာဝစ်ဆင်ထားတဲ့လူတယောက်ကိုအိမ်မထဲမှာမြင်လိုက်ရတယ်။အရက်က၆ပေနီးပါးလောက်မြင်ပြီးဖြောက်တန်းစွာတွေကျနေတဲ့နှကောင်ဘေးကိုကားနေတဲ့ပါရုပ်တွေအပြင်ကျင်းလီတောက်ပနေတဲ့မြေဝင်းတွေပန်ဆိုင်ထားတဲ့လူတယောက်ကခင်ဖြူကိုစူးစိုက်ကြည့်ပြီးတမီအရန်ကြောက်နေပြီလားဒါတွေကကြောက်စရာလို့ထင်ရပေမဲ့တကယ်တော့ကြောက်စရာမဟုတ်ပါဘူးသူတို့ဘွားတွေကအရန်သနာဖို့ကောင်းပါတယ်အထက်ဆရာကြီးတွေကမိဘကိုလှုပ်ကျွေးနေတဲ့တမီကိုကူညီဖို့အတွက်ဆရာတို့ကိုဆစ်လွတ်ထားပါတယ်ဒါကြောင့်ဆရာအခုပေးတဲ့ကာရာကိုညာမှောင်စားပြောရနဲ့တမီးရွတ်ပါထူချားလာပါလိမ့်မယ်လို့ပြောပြီးပါနေခါတာတော့တပုတ်ကိုရွတ်ပြကပျောက်ခွက်သွားခဲ့တယ်ခင်ဖြူလည်းအိမ်မက်မက်ပြီးလက်နိုးလာတော့အိမ်မက်ထရလူရွတ်ပြတဲ့ခါတာကနားထဲမှာကြိုက်အောင်နေစေဖြစ်တဲ့အတွက်မင်းအိမ်ကိုအလေးမြင့်ပြီးအဲ့ရဘေးမှာချထားတဲ့စာရွက်နဲ့ခဲတံကိုကောက်ကင်ကရေးချလိုက်တယ်ခင်ဖြူငယ်စဉ်ကရွာဦးဆရာတော်စီမှာပါနေစာပေတွေကိုတင်ချခဲ့တဲ့အတွက်အိမ်မက်ထရလူရွပြတဲ့ကာရာကိုအခက်ခဲမရှိရေးမှထားနိုင်ခဲ့တယ်။ခင်ဗျူလဲစက်ကူပေါ်မှာရေးထားတဲ့ကာရာကိုအစမ်းနေနဲ့ရွဖက်လိုက်တဲ့ချိန်တန်လျာအပြင်ဘက်မှာလူတယောက်ကြောက်လန့်တဲ့ကြောင့်ထွက်ပြေးသွားတဲ့ခြေတံကိုကြားလိုက်ရတယ်။အိန္ဒိယဆက်ပြီးတော့စောက်ထဲမှာရေးထားတဲ့ကာရာကိုညာမှောင်စပြူရနဲ့ရွဖက်ခဲ့တယ်။ကာထာရွတဲ့အချိန်ကနေစပြီးတန်လျာဘက်မှာဘာတစ်ခုမှမကြားရတော့ပဲညှိတက်သွားခဲ့တယ်။တန်လျာဘက်မှာညီတော့ဆလစ်ခုံဘက်မှာထူချလာပြေရောအရင်ကညာဘက်တွေသာချောက်လက်မှုတွေရှိခဲ့တယ်ဆိုပေမဲ့အခုဆိုနေလေဘက်တွေသာမထင်မထင်သလိုချောက်လက်လာခဲ့တယ်ပန်းရှင်အမကတော့အစားကတိတ်မြုံမှုဆိုပေမဲ့အပြောများလာတော့တဖြည်းဖြည်းယုံကြည်သလိုဖြစ်လာခဲ့တယ်ဒီလိုနဲ့တည့်ရမှာတော့သူကိုယ်ကယုံကြည်ရလောက်တဲ့အဖြစ်အပျက်တစ်ခုဖြစ်ပေါ်လာခဲ့တယ်ရွှေခင်လည်းတကြံတွေပိတ်ရဖြစ်တဲ့အတွက်ဆလေးခုံကိုပိတ်ထားပြီးအိမ်မှာပြန်လာကတကြံအပြီးပြရမယ့်အော်ရာစင်းတွေကိုပြုစုနေခဲ့တယ်
sen lâu nè u sao lên nó anh ngồi nên sang tiền này yao sẽ lại xí tiền bị vụ chân nhà có thấy tham như đó đấy thời gian em chưa lâu ở lâu từ mai rồi lên mới xí hà này anh đi mà chết thà để chân tao hiểu vì sẽ lấy không ngồi tiêu theo thoát là cái đấy đi lâu nè sẽ lấy không ngồi yao đó ba là để to nè phải mi ở thế mà ở tên xí nhỉ đấy sẽ lấy xí tiền có ngồi như vụ ở lâu sẽ lấy từ mai rồi ở lâu lâu nhỉ không bao mà thế chứ lên nhìn vì sẽ lên lên nhỉ mấy mắt tiêu của cho biết là anh ta này tuyệt là vậy. Thì có biết ta đây chứ? À thế mà tiêu thế thay mình xin lên lên này là mấy mà tiêu cổ tuyệt rồi. Còn đã bán này chỉ đoà bì, thật biết bộ lâu mà. À mai đuổi thế ta đây trên này có lâu ta mì à? À nó cổ lãnh chào đoà khai đây. À mai trên này lãnh chào đoà đây ta chào. Xin lên lên này là mấy mà chỉ hả? Nhìn này là ta chứ ngủ xe mà xù rồi bây giờ lại bì. Có ngủ ở nào bắt đập phía đi lên là khai đây. Khai nào cô ạ xin mà chạy này bì. Nên nào gặp ở nào yêu lại đây áp chức cùng nhà đó. Sự khiến tiêu được cố lông lâu xa lông nhớ rõ là ông chắc nào bỏ kể đấy. Nên nào được khu lông phô tô này bì. Nên lâu anh này ạ bỏ ý rồi xí chạy này mấy mà chị hả. Sự khiến ngồi nhà đó. Mấy tết thay là bị bông ra lại đó. Bởi giác gà nếu như thì biết rồi bỏ kể đấy. Anh lâu thay là bởi áp chức bỏ kể. Nếu hóa thế thì nhớ lại ra đây sự khiến. Sự là ai yêu cố xú dị vì mất tay ra lại cả. Chị em trên bác của tuyên hương tuyên này thấp dưới bà liệu. Tiên, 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 kì cho bà ông tiên. Xuyên khiến nhà nghe tên bà ông ổ lại đẹp tài trọng. Lãn toát lãn lào rỉ này ảnh đi nà gà lưu được thoát lạ rộng. Chẳng hóa mà tự nhiên lên mềm nhớ này là xuyên khiến ngô tuyên lại ạ đấy. Ở đây ạ phía trẻ bí mà rộ. Sẽ lên khổ ngô bệ lâu tâm mạng mà lại rộ bệ. Tay lại ạ đây thì phía toa kẻ đấy. Thật chẳng tuyên em bí ạ toa đây kìm chú đi ít phía bên đối mặt tìm về ở lúc xem hộ. Sẽ lấy con xí hạ của bà lạ đó. Tất cả thả lại chân ngã vào mà. Lũ tông yàng mất đầy yếp ấy. Ở thế hộ xuất xa chinh nhạc nhận lấy nhạc này. Ừ? Đi chân đi sẽ lấy con một phần tìm về. Bà lúc này làm tìm hạng ư. Khi dù đi ảo thẻ trí tu yếu yếu yếu. Chân ngã vào mà yếp chinh đi trả lại lũ tông yàng xí hạ bác của xeo lạ lại đề. Chân hoa của yếp đó. Yếp chinh đi lũ yà khi mưu bác của lại cái này mà ở lâu là sao nào là thì sẽ lấy con ngựa để chăn nuôi người à bây thà là mất tiêu là lục cho lại đó khen phiếu ăn hoa kia đấy phát triển luôn lên rồi đó tôi anh phải thêm mà truy cái đồ à cô tôi xin mà xin đi luôn vậy ô à cô đó anh phải thêm mà đặt khác truy một đồ vậy nhưng mà họ cả là đâu có biết cái hà lý họ thêm mà là khen phiếu cả cháu cháu cha bị ta làm nhân đại cha xin đi luôn à nên lục phải ấp giống ngựa giống lại bị hậu đệ, nhị má hậu cả đã được bảo bí khí ở cô bà về. Ở cô đi nhà cả, nhị má đâu lộ mấy mặt tao để mình đi tên nhà được khúc trên này về. Đã lo sẽ vào khăn áp trở lại bảo. Lần gì này anh đang gì đó, đi mua được cô yêu đó vào lục biểu về. Lấy thế anh ấy bắt sang được chỗ thâu bị lại đệ. Khi biểu hạ, tôi cam bị đang nguyên sắc của, lập trái này là một đồ về. Mà hậu đã ở cô luôn vậy, nhị má hả tôi đó biết sự là gái mới chơi mà vừa. Mình biết gì này nó lộp cho lại đó. Lưu tông yêu cả tớ bó chào xóa gì lại bì. Nhà mà hậu ở lạc áp bí làm hậu bảo ngư. Ở cô lô tí chế này ạ được khô ở phía này mà. Đi nguyên hậu bí mà bà. Ừ? Ở cô lô hả bà hậu tí chế nào lấy? Đi xế lê khô bà xế này là anh hậu tí chế nào bà? Nhà mà tí làm hậu là? Ồ, đi xế lê khô bà xế ạ. Ú bố bình lắm mà nì đề. Ở cô lô tỏa chế nhà mà lấy bố bí mẹ lấy. Dạ này nhưng mà, đi lạc sợ ở cô lúc tìm bà bì. Đi nguyên đưa cô dù bị em ngủ bà bà. Nào tông nhận này chẳng tay là khai lùi ra bà bì. Khi biểu lệ, em mới thấy mà mẹ đuôi khai ra đây. Lũ thương xây hẹn sự khá gồm nhấn này rồi mới xí lọ bì. Nguyên sắc của đứa chỗ là khai mẹ dọa cô bà khai đấy. Ú bố bìu lãng mà chị đấy. Ông khai nạ thay tay thay mà đó. À chá tay bì ấy à đây lên này lùi mà mái ở bì mà. Từ nên bì là chá là nhu khai thật thế rồi lúc mà gà rõ tự nhiên là mì chá rãi thầy rồi gồm. Sẽ gà nè nghe bèo bì rãi chè. Cô rãi gà nè chân sinh bì tất là rãi chào. Bì mà xì rãi dưới nguyên khuất thầy ạ. Dì nè nghe gồm tạo bì mê nè lạc đề. Mà mà lì. Mà mà lì. Ê áo mà ế thầy tông áo dòng nì đề. Mà mà lì phía nì rãi yếu gà gồm cú bì mê lô sù bì bèo đề. Bì à xí xèo rì lì. Ngà lì mà khô tháo à mù. Tò nhưng mà con phía này là chuyện kinh nhạc cả chàng.
အိမ်မှာတိုက်လို့မရလုပ်ပင်းနေတဲ့အိမ်ပေါ်မှာလေးဟာအိမ်အောက်ကိုခတ်သက်တော့ဆင်းသွားခဲ့တယ်ခဏကြာတော့ပြန်ထက်လာပြီမမလေးသူတို့ကမသွားကြဘူးဘယ်လိုပြောပြောမသွားတာစေကုသခါလည်းမယူဘူးတဲ့သူတို့မကွင့်ရင်မမလေးရဲ့ယောဂကဘယ်တော့မှပြောင်းမှာမဟုတ်ဘူးလို့ပဲပြောတယ်ဟွန်းဒီလောက်ကုချင်နေအိမ်ပေါ်ကိုသာခေါ်လာလိုက်တော့ဟုတ်ဒီဟာဧည့်သည်တွေကိုတော့အနာပါတယ်ရှင်ရပါတယ်ဒီလူနဲ့ဒီလူတွေကပြောစရာမဟုတ်တာမတ်ရွှေခင်လည်းနားလိုက်ပါအောင်ကျုပ်တို့လည်းအလုပ်ကိစ္စလေးတွေရှိသေးလို့ပြန်လိုက်ပါအောင်မယ်အဲ့နောက်မှာတော့ဧည့်သည်တွေဟာမတ်ရွှေခင်ကိုနှုတ်ဆက်ပြီးပြန်သွားတဲ့ချိန်လေကားကနေတက်လာတဲ့လူ၃ယောက်ကိုမြင်လိုက်ရတယ်ကြည်လင်ဝင်းပါတဲ့အသားရည်စူးရဲတောက်ပါတဲ့မျက်လုံးနဲ့ယောက်ျားပီသားတဲ့ကိုနေအချူစားကြောင့်အဲ့ရတဲ့လဲနေတဲ့မတ်ရွှေခင်ဟာဘူဒီဖက်တီဖြစ်နေတဲ့သဘင်တွေကိုလက်နဲ့သိမ်းပြီးပြစ်စပက်ထုံလိုက်တယ်ဒီကစေးစရာတွေကဘယ်ရလဲကျမတစ်ခါမှမမြင်ဘူးကျုပ်နဲ့မေကအောင်မြတ်တာပါသူတို့ကတက်ခိုင်နဲ့တောက်ရလို့ခေါ်တယ်ကျုပ်တို့ကဒီမျိုးကိုဖြတ်သွားရင်မက်ရွှေခင်ဖြစ်ခဲ့တဲ့အဖြစ်ပြက်ကိုကြားလို့ဝင်ခဲ့တာပါကျုပ်တို့ကစေးလဲကုသလို့ပယောကပိုင်ကိုလည်းအနေငယ်တင်းပြီးခောက်ပြီးရှိပါတယ်ဟုတ်ဒါဆိုတော့ပဲဟုတ်ကျမရဲ့စေးလက်ခုံမှာလည်းအချောင်းလန့်တွေအနေငယ်ရှိနေရဲ့ရှင်ဆရာတို့ကြည့်ပေးလို့ရနိုင်မလားရပါတယ်ကျုပ်တို့မကြည့်ခင်ကျောင်းမကြီးဒေါ်စင်ခင်နဲ့ပတ်သက်ပြီးအနေငယ်ပြောလို့ပါတယ်ရှင်ဒီဆရာတို့ကအမေအကြောင်းကိုသိနေကြလားဟုတ်ပါတယ်မနက်ကဆေးလေးခုံအရှိုးရောက်တော့အထင်းမှာရှောက်သွားနေတဲ့ကျောင်းမကြီးကိုမြင်လိုက်ရတယ်မက်ရွှေခင်မြင်လိုက်ရတဲ့လူကမကြခင်ကကွန့်လွန်သွားတဲ့ကျောင်းမကြီးပဲသူကတခွတ်ခွတ်ဆွဲလိုက်တဲ့စိတ်ကြောင့်အချိန်တခုအထိမကြွမလို့ပဲရှင်းနေခဲ့တာရှင်တို့မဟုတ်တဲ့တရားတွေလာမပြောနိုင်တော့ကျမမေကသူတော်ကောင်းမှကြီးရှင်ဒီလိုနေကြတဲ့ဘောက်ကိုဘယ်တော့မှရောက်မှာမဟုတ်ဘူးသွားအခွင့်ချက်ချင်းအိမ်ကနေပြစ်စင်းသွားကြမရွှေခင်ကစိတ်ဆိုးမဆိုးနဲ့အော်ပြောလိုက်တော့ဂရင်ဘေးမှာထိုင်နေတဲ့လူကကျုပ်တို့ပြောပြတဲ့ကဒီလိုဖြစ်မယ်ဆိုတော့ကိုသိမိသားပါကျောင်းမကြီးကိုလည်းအခုကျုပ်တို့ခေါ်ထားပါတယ်ဟောပြောရင်းဆိုရင်ကျောင်းဝတ်တော်ရောက်နေပါရောလားကဲကဲကဲအိမ်ဆောင်နှက်ကလည်းမပိတ်ထားနေတော့ကျောင်းလုံးစရာရှိတာလှုပ်ပြီးသူ့ပြန်มาပါအောင်မြတ်သားရဲ့ဗဟေရီဆန်ဆန်စကားကြောင့်အဲ့ရပေါ်လဲနေတဲ့မတ်ရွှေခင်ပြပြတလဲဖြစ်သွားပြီးငုတ်တုတ်ထထလိုက်တဲ့ချိန်မှာညီဆော့ဆော့ပုတ်အပ်အပ်အနေကအော့ကလီဆန်ဂျင်စရာထွက်ပေါ်လာခဲ့တယ်ကဲတဲ့မေကသူ့ရဲ့ဘီရိုတဲကအံဝတ်မှာပေါ်ဝါဖြူနဲ့ထုတ်ထားတဲ့စင်တစင်စာရှိရလို့ပြောတယ်ဟုတ်မဟုတ်သွားကြည့်လိုက်ပါအောင်အောင်မြတ်သားရဲ့စကားကြောင့်မရွှေခင်ဟာဂရင်ပေါ်ကနေဆင်းပြီးအိတ်ခန်းထဲကိုဝင်သွားခဲ့တယ်ခဏကြာတော့ငိုကြည့်ချက်မနဲ့ပြန်ထွက်လာပြီဟုတ်တယ်ဟုတ်တယ်အမေဘီယိုတဲမှာဒီအထုပ်ကိုတွေ့တယ်ဒါဆိုအမေကမကြွမလို့ပဲရှိနေတာပေါ့နော်ဟုတ်ပါပဲကျောင်းမကြီးကအဆွဲတစ်ခုကြောင့်မကြွလို့ဘူးဖြစ်နေတယ်သူကတင်းတို့ကိုစကားနဲ့နဲ့ပြောချင်တယ်လို့ပြောတယ်။အချိန်သိမ့်ရတဲ့အတွက်9မိနစ်ပဲပြောချင်တော့။ဒါနဲ့အောင်မြတ်သားရဲ့စကားဆောင်အိမ်မှာတောက်တူမရလုံနေတဲ့မိန်းကလေးကတုံတုံရင်ရင်ဖြစ်လာပြီ။ရွှေခင်နေရငါရဲ့အလုတ္တမားတွေကိုဘယ်လိုဆက်ဆက်နေရလဲ။တထင်းရဲ့အလုတ္တမားဆိုတာဆွေမျိုးသားချင်းလို့နေရတယ်ဟဲ့။နေလို့ပေါ်နဲ့ငါရဲ့စိတ်လက်ကိုနာမည်ပြတ်တော့မယ်လို့ပြောပြီ။တမီးဖြစ်သူကိုစူပါလျော။ရွှေခင်ကလည်းသူ့မျိုးကိုဒီလိုအဖြစ်မျိုးနဲ့တွေ့ရတော့ဝမ်းနေပြီးရှာကြည့်တင်ငင်ကိုကတမီးမောင်းတော့ပါလေအမေရဲ့အမေစကားကိုနားထောင်ပါမယ်နော်တမီးကအမေမမသိလို့ထွက်ပြေးခဲ့တာပါအမေနေမယ်ဆိုရင်စစ်လေးခုမှအမြင်နဲ့หนีလို့ရပါတယ်အမေရဲ့ငါလည်းနင်းတို့နဲ့အမြင်မနေနိုင်ဘူးဖះမှာဆက်အိတ်လိုတဲ့ညကလေးကငါ့ကိုမြင်းကျူချက်ကောင်ကရရထားနိုင်လာခေါ်တာငါလည်းသူ့တို့လာခေါ်တဲ့အချိန်ဥဒါကြီးမှားထားတဲ့စစ်လိုက်တွေပေးရအောင်မယ်လို့တွင်းနေလို့ရုတ်တရက်လဲကျောက်သွားတာပဲအဲ့ဒီစိတ်နဲ့စစ်လိုက်ခုမှာမကြွမလို့တဲ့ဘွာလာဖြစ်နေ啊ငါမှတော့နင်းတို့အလို့သမားတွေကိုပျော့ပြမလို့လုပ်ပေမဲ့ငါ့ကိုမြင်တာနဲ့ပြေးလိုက်ကြတာများတန်းနေတာပဲဟဲ့ရွှေခင်နင်းအလို့သမားတွေထဲမှာခင်ဖြူဆိုတဲ့ကလေးမလေးကိုငါသဘောကျတယ်သူကရိုးသားတဲ့စိတ်ထားလေးဖြူစင်တယ်တေးချမြင်တာမြောက်ပြီးကြားလာဒီဟာဆရာလေးတို့တောင်မကဲရင်ငါပြည့်စည်တွေကိုစိတ်ဆွဲပြီးဒီဘွားမှာထက်နေအောင်ပါအခုတော့ဆက်ရှင်းသွားပြီမို့ငါသွားတော့မယ်ငါဒီလိုဖြစ်တာနေမသိပါစေနော်က
ใจเน่ตาตะมีนี่ไม่ตีสิเน่ฮ้องาอูลาเปียนขอนี่จะบีดีติคาร้องงาไล่ตัวรามะชวยเคนนี่แหละเล่นๆมามาหนีแกเนาะงาตัวรามะหลอบอกบีไอ้หมอมาลีหาตะดิเล่ตัวแกเด้ไอ้เฉินชวยหยองฉะเวตันซาเรเซ็นหาเด้မင်းတို့ချက်ကောင်ကားရတဲ့ထားတဲ့စီဟာအိမ်ပေါ်ဝမှာလာရနေရကိုအောင်မြတ်တော်မြင်လိုက်ရတယ်။ရထားမောင်းတဲ့သူဟာလက်ခတ်ကိုတစ်ချက်မှုတ်လိုက်တဲ့ဆိုရင်ပဲလေထဲမှာရက်နေတဲ့ရထားကမြေကြီးပေါ်ကိုတဖြည်းဖြည်းနှိမ်ဆင်းလာခဲ့တယ်။ဒီတစ်ချိန်မှာတော့ကြောင်းမကြီးကနောက်ဆံမတင်းတော့ပဲမြင့်တွေ့ရထားပေါ်ကိုတက်သွားတဲ့ချိန်အပုတ်ရီတွေစီးချပြီးဖောထုတ်နေတဲ့မျက်နှာကတဖြည်းဖြည်းတင်းရလာပြီးဆက်ချောင်းနဲ့သမီးပြေဖြစ်ကိုပြောင်းလဲသွားခဲ့တယ်။ရထားမောင်းတဲ့သူကလည်းမြင်းညူချက်ကောင်ကိုထိန်းထားတဲ့ဇက်ကျိုးကိုအသာဆွဲလိုက်ုံနဲ့လှဲ့ရလေးဘောကိုတဖြည်းဖြည်းချွတ်တက်ကပြောက်ွက်သွားခဲ့တယ်။အောင်မြတ်ကလည်းကြောင်းမကြီးပေးရမယ့်စလိတ်တွေကိုပြန်ပေးဖို့နဲ့သူ့အတွက်ရည်စူးပြီးအလှူတန်းလှုပ်ပေးဖို့မှာကြတာအိမ်အောက်ကိုပြန်ဆင်းလာခဲ့လိုက်တယ်။မရွှေခင်ကတော့နောက်ရက်တွေမှာမိခင်ကြီးတက်ရည်စူးပြီးအလှူတန်းတွေကိုလှုပ်ပေးခဲ့တယ်။အလှူလှုပ်ပြီးအမြဝေတိုင်းမှာလည်းအလွန်မွှေးချန်တဲ့ရင်နှက်တွေရတတ်တယ်အိနာမှာတော့မရွှေခင်ဟာမိခင်ဖြစ်သူရဲ့စကားတိုင်းအလုံသမားတွေအပေါ်ဆွေမျိုးရင်းချတွေလို့ဆက်ဆက်ရင်းစိလိခေါ်လုပ်ငန်းကိုဆက်လက်လုပ်ကန်ခဲ့တယ်။ခင်ပြောတော့မရွှေခင်စိလိခေါ်ရဲ့လူယုံတော်တယောက်ဖြစ်လာခဲ့ပြီ။လုပ်ငန်းအတော်များများကိုမျက်နှာလွှဲရတဲ့လူတယောက်ဖြစ်လာခဲ့တယ်။အောင်မြတ်သားတို့လည်းဇလုံးမျိုးကနေထွက်လာပြီးနောက်ပိုင်းနတ်ချုံရောင်ကိုရောက်လာခဲ့တယ်။နတ်ချုံရောင်မှာရှိတဲ့အိမ်တွေရဲ့အနောက်မှာတော့ဇပလင်ပင်တွေထုထက်စွာစိုက်ထားတာကိုမြင်တွေ့ခဲ့ရတယ်။စပလင်ပင်တွေကိုမြင်တော့အောင်မြတ်တာမျက်မှောက်တစ်ချက်ကျုပ်လိုက်ပြီးဆုပ်တစ်ချက်တက်လိုက်ကခေါင်းကိုပြင်းပြင်းစွာခိုင်းရလိုက်တယ်။မဆုံးပြတ်တဲ့အရာတွေကိုဒီအပင်တွေပေါ်မှာဆုံးပြတ်တော့ဆုံးပြတ်တဲ့အကျိုးဆက်ကိုငါတို့ဖြစ်ရှင်းရအောင်မယ်လို့ထင်ပါတယ်လို့ပြောတော့ကိုတက်ခိုင်းနဲ့တက်ဟောလို့ကြားလိုက်ရတယ်။ပရိသတ်များရှေ့အောင်မြတ်တာပြောတဲ့အကျိုးဆက်ကဘာဖြစ်မလဲဆိုတော့ကိုတော့အောင်မြတ်တာနဲ့စပလင်ဆောက်နတ်မိတ်စာဆိုတဲ့ဝိထုလေးမှာပရိသတ်ကြီးအဆောင်မြအပိနားဆင်ပြကြပါအောင်ရှင်အချိန်ပေးပြီးနားဆင်အပိခဲ့ကြတာပရိသတ်တွေတူအချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးဆရာဇေယနာရောင်မညကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဒီဇလန်းလေးကိုတင်ဆက်ပေးခဲ့သူကတော့ကျမတကူးမိမယ်ဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်တော်ရပါဆိုင်နိုင်ကြပါစေရှင်